level 2 ก็รอยောက်ไปกูอ่ะกูกูนี่level 2ยောက်ไปတော့ 1 ก็တော့ก้าวๆจ่อဖြတ်ခဲ့ပြီဆိုတော့ 2 အတွက်ဒုတိယခြေလမ်းတစ်အနေနဲ့ဘာတခြင်းရွေးခဲ့ရလဲကျွန်တော် 2 အတွက်ရွေးထားတဲ့တခြင်းอ่ะဝိုင်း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 ဆိုမျိုးပေါ့เนาะအဲဝိုင်းဝိုင်းဆိုမျိုးဆိုပြီးကျွန်တော်အတန်စစ်တဲ့အချိန်မှာကျွန်တော်အငေါက်ခံရတယ်ပေါ့เนาะအဲ့လိုမျိုးဘယ်လိုမှမလိုက်ဘူးပေါ့เนาะအဲ့လိုမျိုးဆရာဦးချုပ်ပြောအကြံပေးတယ်အဲတခုခုဆိုပါပေါ့เนาะဘယ်လိုမှနားထောင်လို့မရဘူးအတိုင်းဆိုရင်ပြုတ်ပါတယ်အဲ့ဒါနဲ့ကျွန်တော်ဟာ ไลฟ์หมดมั้ยสุเหมือนเสียหลุตัวอ่ะจนไลฟ์หมดทะเชิญสู้กันน่ะบ่เอออันนั้นจนไลฟ์หมดทะเชิญสู้กันน่ะบ่เออไลฟ์หมดคันซ้าผู้นิดแต่อย่างเสียทะเชิญยื้อผิดตัวน่ะครับเนี่ยหุบเมลอนตะเกโกสุตั่วมาบายซันเซนเดมิโกเมนจองเซนซาเซมอลอลากาคันซ้าผู้นิดแต่อย่างไอ้โหลอ่ะกูรู้เปลี่ยนย่าดากา level 2 มา เปลี่ยนมวยวินเนี่ยเอาจ้าไม่มาไม่ย้อท่าอ่ะป่ะอ๋อไอ้เปลี่ยนมวยวินนี่แหละมาอ๋อกูอ่ะ level 2 สรแล้วดาบไปแล้ว 1 กูก็จ่อลายไปป่ะจ่อไอ้อัจฉิ่มาอ๋อบะเลียวเปาะเอ้ยกูซวยอย่างจ่อลายดีท้ามีอ่ะรอสิล่ะ level 2 มาจนเนี่ยท่องซันเนี่ยเนี่ยโหบะเลียวก็อย่างซวยอย่างรู้จริงจนดีบอยอกอย่างจนตะล้วยนี่ผิดเลยอ่ะรู้อยู่อ่ะจนอย่างนี้တော့စိတ်ထဲမှာတော့မထားဘူးပေါ့เนาะเปลี่ยนมวยงาซู้ยอกอ๋อเนาะซู้มั้ยဆိုတော့စိတ်တော့ရှိတယ် ဒါပေမဲ့အဲ့နေရာတခုကျွန်တော်စိတ်ထဲမှာဟိုဘက်ဖြစ်တာထောင်စားအမှတ်တွေအများကြီးရတယ်အဲ့နေရာအောက်ကနေပြီးကျွန်တော်နောက်ဆုံးစုရမှာပေါ့เนาะအဲ့စိတ်ထဲတော့တော်တော်ကြာရင်ဟာငါမရတော့ဘူးငါသွားပြီလေတူတယ်ဒီကောင်ကလေးအရန်တော်တယ်ပေါ့เนาะသွားပြီလဲလို့ပြောတွတ်တာပေါ့ဒါပေမဲ့ဒုတိယရတယ် level 2 မှာဒါပဲပြောဒီ final league ထောင်စာနဲ့တူတူဆိုခဲ့တယ်ဒုတိယဆုနဲ့level 3ကိုတက်ခဲ့တယ်ဟုတ်ကဲ့ပါဟုတ်ဒိုင်လူကြီးရဲ့မှာဘသူ့ကိုပို့ပြီးတော့နည်းနည်းလေးရှိန်းတာမျိုးဖြစ်ပြီလေအဲ့လိုမျိုးဟိုရှိန်းတာတက်ကိုအားလုံးတော့ စိတ်ထဲမှာတော့အကုန်လုံး respect ရှိပါတယ်လို့ဘယ်လိုပြန်လဲဆိုတော့ဒိုင်လူကြီးမင်းနေရှိမှကျွန်တော်သွားပြီးတော့နည်းနည်းလေးမှမှားလို့မရဘူးဆိုတော့သိတယ်ကျွန်တော်အဲ့လိုနည်းနည်းလေးကိုယ့်ကိုယ်တော့မှားတယ်လို့မထင်တဲ့နေရာမှာတကယ်မှားပြီးတော့ဟိုလိုပြန်ကြည့်ရဲ့ချိန်ကြရင်ပေါ့နော်အဲဆရာမအနီဂျိုင်းပြောရရင်လည်းတကယ်ဟိုဘယ်လိုကောင်ထက်တူကြတယ်အဲတော့လန့်နေအဲ့လိုမျိုးဆိုနောက်ပွဲကျတော့
ma hai se bala chu ka ho chuan ro bel thi ho wa chuan le tri tha bi a sa bai do wa to ne ne ngai ne no ngai ne sa kai se bala chu so le name me thwat dei level 2 ma o chuan the level 3 law ma ma no breather le po bi ro ma kai se bala chu so ti twa ja so level 2 ne le ta ja lo ha ta ja level 2 ma da ba pyo le level 3 myaw kin level 2 so phya ma so ro ai dong ka go ဘလူရီတွေ့ကြုံခဲ့ရလဲဆိုတာလေးကိုကိုအောင်ကိုကိုလိုပဲပြည့်သက်ကြည့်ပြောပြပြပေါ့လေဗယ်2မှာတော့ကျတော့မတ်တင်စာမော်ရဲ့အချက်အမီးရောက်လို့တခြင်းပေါ့နော်အဲ့တခြင်းကအနှိမ့်မြင့်နေပါဆိုကိုရွေးလိုက်တဲ့တခြင်းကခတ်တာပေါ့နော်ခတ်တော့ကိုကကိုစိုးရင်စင်မော်တက်ပြီအဲ့တော့ငိန်ငိန်ပို့စိုးမှာအဲ့တော့လှုပ်မှာဆိုပြီးတော့အစင်ကိုပတ်ပြီးတော့လှုပ်တော့စိတ်ကိုဖြေလိုက်တာပေါ့နော်စာကြီးကိုကိုကိုရှာတွေ့သွားတယ်ပေါ့နော်ရှာတွေ့ပါတို့နောက်ပြိုင်မပြိုင်မွေးနေလဲနည်းနည်းကြောက်နေမခိုင်းစမှာလားကျူလို့ပဲနည်းနည်းတော့လှုပ်အောင်အာယုံမLe ne diao ye je te le jiao lu na po hu di kan le de khong pao di so de ga ma che po de jiao ne me so chen de level 2 ma aku mi dao lu so de tchin le yue che kai da po ha ka ba ba akak kai de tui kai de le a akak kai ga ro ba ma ro ma tui kai wo no da ba mai ai ni ya ho ko တယောက်တည်းလာပြီးတော့တချင်းဒီပြိုင်ပွဲမှာပေါ့နော်အတယောက်တည်းအပိမဲ့လူမရှိဘူးပေါ့နော်ကိုယ်စိတ်ထဲမှာပေါ့ပါလားအားငယ်အထုတ်တရားလည်းတပတ်ပေါ့နော်ကံကောင်းတော့အဲ့နေရာလေပွဲစဉ်ကဘယ်လိုဖြစ်လဲဆိုနောက်ဆုံးပွဲစဉ်ဖြစ်တယ်နောက်ဆုံးပွဲစဉ်ဆိုရုံးကတငယ်ချင်းတွေကရုံးကနေပြီးတော့ကားတွေငှားပြီးတော့အပိအပြင်ရုံးဒီကောင်ကလာပြီးအပိကြအားဖြစ်သွားတယ်အဲ့ဒီအချိန်မှာမျောလိမ့်မယ်ရောက်လာရတဲ့အားဖြစ်သွားတယ်ဒါပေမဲ့သူတို့ကလည်းကျွန်တော်ဆိုတဲ့အချိန်မှာမိယုံလေးဖြစ်သွားတဲ့အတွက်ဟိုဘယ်လိုခေါ်မလဲအဲ့ချိန်မှာလေအမှတ်တရားလေနောက်ဆုံးမှတက်တော်လေကိုယ်ရင်ထဲမှာလေပထမလေအားငယ်တယ်တိကျအရန်လက်ခုတ်တမ်းမကြအောင်လက်ခုတ်တမ်းမကြအောင်နောက်ဆုံးမှအရန်ကိုလက်ခုတ်တံနေကြတော့အရန်ဟိုအမှတ်ကဘလောက်ရပဲတော့မသိသေးဘူးဒါပေမဲ့ပီတိကတော့အရန်ကိုဖြစ်နေအရန်ကိုလည်းပျော်နေဟုတ်တယ်အဲ့တော့ကျွန်တော်ပရိသတ်တွေကအမှတ်တွေကကြိုသိနေရလေအမှတ်တွေကြိုသိနေတယ်ပြိုင်ပွဲဝင်နေရမသိရသေးဘူးနောက်မှပရိသတ်တွေကခုနလက်ခုတ်တံပုံ TV ဆိုနေတဲ့လူကလည်းမှုသွေးရတာငါလက်ခုတ်မြများကြားပြီဆိုလို့ရှိရင်တော့တော်တော်ပဲအဓိကအားပဲအဲ့ဒါဟုတ်ပါတယ်ဒါလေးရောအတွေ့အကြုံပေါ့နော်အဲ့တော့ကပြိုင်ပွဲဝင်နေတဲ့မှာဘသူတို့တည်ထားမိလဲကဲပြတိုင်းလူချင်းမိနေတဲ့မှာဘသူကိုယနေ့ကနေပြီးတော့မှအဲ့လိုမျိုးဟိုကြောက်တာရှိလဲ
အဲ့လေဘယ်တူရောကြတော့အဲ့ပြိုင်မွဲဝင်နေတယ်မှာပေါ့နော်သူဒီလိုလိုကိုလိုလိုအဲ့လိုတတိမထားမိသေးဘူးဒိုင်အောင်လည်းတတိမထားမိသေးဘူးပေါ့နော်အဲ့လိုပဲပေါ့ကိုပြိုင်မွဲဝင်စားရှိရကိုပြိုင်လိုက်တယ်အဲ့လိုပဲဒါကိုတချင်ပဲအာယုံဆိုင်ငါတချင်ကခတ်တယ်နေလိုက်မြင်လိုက်တယ်ရပါမလားအဲ့အဲ့လိုမျိုးပေါ့နော်ကျွန်တော်အာယုံမရဘူးဖြစ်နေတာဒါပေမဲ့အကုန်လုံးကကောင်းကြတဲ့အတွက်အကုန်လုံးလည်းရှိတယ်ဒိုင်နေကိုဘယ်လိုဖြစ်လဲဆိုတော့ဒိုင်အကုန်လုံးကကြောက်တယ်ကြောက်လဲကြောက်တယ်ဟိုဘယ်လိုခေါ်မလဲလေးလေးလေးစားတယ်ဆိုတော့လေဒိုင်နေကိုအဓိကအတွက်ကိုတချင်ကိုအရင်အဲ့ level 2မှာဟောဖြစ်လိုက်တာကောင်းကောင်းပြိုင်နိုင်မှုကောင်းကောင်းပြိုင်နိုင်ဖို့ဦးစားပေးလိုက်တာအချင်းဟာမီးရောက်လို့ဒိုတဲ့လုံးမလောင်းဘူးအချင်းဟာခါလောင်းလို့ They are all a jolly Yes a chance great a chance အတဲလေးတော့လောတော့တယ်လို့ They စင်လေးက level 2အတွေ့အကြုံလေးပြောပါအောင် level 1ပြိုင်မယ်ဆိုမှခုနထောင်စာပြောမှဟိုပြန်ပြီးတော့ပြောမယ့်ဟာလေးနည်းနည်းကြာဒီ level ဒီနှစ်ကအမှန်တကယ်တမီးကမပြိုင်ဖြစ်တော့ form you ဖြစ်တော့ဘူးလို့ကိုကိုကိုထင်တာ။ဩအာအဖိုးကလည်းဆေးုံတင်ထားတဲ့အချိန်မှာဆရာ KD ကဖြစ်ချင်တော့ဆရာ KD ကလည်းဆေးုံမှာတငယ်ချင်းတယောက်ကိုလာကြည့်တဲ့အချိန်မှာအာဆရာနဲ့တော့တွေ့ရတွေ့ပြီးတော့ဆရာမပြိုင်မင်းနဲ့တော့မနေနဲ့ပေါ့နော်ဟိုတချင်းဆိုအမြင်နဲ့ဆိုနေမှာအဲ့ဒါကြောင့်မို့ဆရာ form တောင်းရိုက်ပါဆိုလို့ form level 1ကိုပြိုင်ဖြစ်သွားတာ။ဩဒါဆိုညီမလေးနဲ့ဆရာ KD ရဲ့ဒီအားပေးမှုကြောင့်ပေါ့နော်တန်ပြေသွားအားပေးမှုကြောင့်ပါဟုတ်အော်ဟုတ်ပြီညီမလေးဒါဆိုရင်အခု level 1ကိုကိုကအောင်မြင်ဖြစ်လာပြီ level 2ကျတော့ဘယ်လိုသချင်းကိုရွေးခဲ့လဲကိုစိတ်ကြဟုတ် level 2ကကျတော့အဲ့အချိန်ကဟိုမအရင်သချင်းကအရန်ကောင်းတယ်အရန်လည်းကြိုက်တယ်ပြန်လည်းမကြည့်ဘူးမအရင်ဆိုတာလည်း melody ကထွက်သွားတဲ့အဆိုးတယောက်ဆိုဘာမှပြောစရာမလိုဘူးပေါ့နော်အဲ့သချင်းလေးပြိုင်ချင်တယ်ဆိုကြည့်မယ်ဆိုတော့နည်းနည်းလေးကိုနဲ့အတန်ကိုအတန်နဲ့လည်းလိုက်မယ်ထင်လို့ပြိုင်ဖြစ်သွားတာပါမဆင်လေးကမှသတိထားမိသလောက်တော့ငြိမ်နေနော်အစင်မတက်လာရင်ငြိမ့်လေးပဲဟုတ်တယ်ကျွန်တော်ဒါ presenter ရောအောက်ကလူတွေရောသူအစင်မတက်သွားရင်အသေးတွေရတယ်ဘာကြောင့်လဲဆိုတော့အဲ့လိုမျိုးပြင်တာတော့လမ်းစားတော့ဒါပေမဲ့သူအဲ့လိုကုတ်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 နဲ့ဟုတ်ပြီဟုတ်ပါပြီ level 2မှာဘာတခြင်းလေးနဲ့ဒီဆိုရှင်ပြန်ပြီးဆူရခဲ့တာလေ marine ဆိုထားတဲ့ပြန်လဲမကြည့်ဘူးတခြင်းနဲ့ပြူစင်းတဲ့ချင်းများမဲ့လေးစားဘုံပြလို့သူစကားတန်လေးတွေချိုးငိမ့်တဲ့စိတ်တစ်ခုမှမသိခဲ့ဘူးချင်းများတုံချတော့ဟုတ်ပါပြီညီမလေးရောအဲ့လိုမမမရရအနေနဲ့အဲဒိုင်လူကြီးတွေထဲမှာကိုယ်ကိုကွန်မန့်ပေးတယ်မှာအဲ့လိုကိုယ်စိတ်ထဲမှာမမမရအနေနဲ့ပြင်လဲပြင်ပစ်တယ်တတိလဲထားမိရယ်အဲ့လိုမျိုးစကားလေးတွေရောရှိလားဒိုင်လူကြီးတွေစကားအလုံးရောနားထောင်နေပုံတော့လေးလေးလေးစားပါတယ်ပြောလိုက်တယ်ဆိုရင်အဲ့ချက်လေးကိုကိုဘာလေးလုတ်တင်လဲအဲ့လိုမျိုးတော့အမြဲတမ်းတော့စဉ်းစားနေမှာအော်ဟုတ်ပါပြီ level 2မှာဘာစုနဲ့တက်ခဲ့ရလဲညီမလေးကိုရောပထမဒုတိယပေးတာလေဟုတ်ပထမနဲ့ဟုတ်ပထမနဲ့သူရတော့ဟုတ်ကဲ့ဟိုမပြတ်သားဒီမင်းရဲ့စကားလုံးတွေကြာနာချီနေမိပြီဟိုရင်ကပေးစခဲ့ခြင်းများပြန်လည်းတွေ့တိုင်းမတ်ကူကိုဘေးရာယူခြင်းများရှောထောင်စားရောကိုရောအခု level 2တက်ပြင်ဆင်ရအောင်မယ်ဆိုတော့အဲ့ပြင်ဆင်တဲ့အပိုင်းလေးမှာနည်းနည်းပြောပြပေးပါဦးမအာရင်တချင်းပါပဲနှလုံးသားရင်းနေပေါ့နော်အဲ့တချင်းလေးဇင်လေးနဲ့ဇင်လေးနဲ့ထောင်စားထောင်စားနေရအချက်ညင်းနေတူနေတာနော်အခုနောက်ဆုံး final တိုင်းလေးပြောလေရတာပေါ့ final ဒီနှစ်ယောက်ပါလာတယ်ဆိုတော့ဒါတခုတော့တခုရှင်မခံစားရရစ်ဖြစ်ကုန်မင်းကနာမလဲဘူးငါရဲ့ချင်ရရစ်ကုထိတ်ကြိုက်မြင်နေမှမချက်သေးဘူးချိုးသားရစ်ကသွားပြောမြဟုတ်ချင်းငယ်ဒီတချင်းကိုရေးပြတာရောညီမလေးတချင်းကိုရေးပြတာဒီတချင်းလေးဟိုအရင်လဲကြိုက်တယ်ပေါ့နော်တမီးနဲ့လည်းလိုက်မယ်ထင်လို့ပေါ့ဆိုရတဲ့တချင်းလေးကတော့နှလုံးသားအရင်နေအရင်စမှာမြင်အဲ့တော့ဗာစုလေးနဲ့ကြော်ပြခဲ့တာနှလုံးသားအရင်နေ level 2ကို first ရပြဟုတ်ပါတယ်ဒါဟို level 2ပဲရှိသေးတယ်ဒါပေမဲ့ကိုတို့အခုဒီ finalist လေးယောက်က pinko style pinko အတန်အဲ့တော့ pinko performance လေးတွေရှိတယ်အခုဇင်လေးနဲ့နော်ထောင်စားပါဆိုလို့ကြိုးကြိုးရှင်လဲကိုရောညတော့ပြတစ်ချင်းအေးအေးလေးတွေနဲ့လိုက်တယ်လို့ကိုရောတော့ဟိုတုံးတက်မိတယ်ပေါ့နော်အဲဟိုဘက်ကနှစ်ယောက်ကပြောင်းပြန်ကျွန်တော်နှစ်ယောက်ကတော့သူကမြူးပဲကျမ်းပဲနော်အဲ့တော့ဒါပရိသတ်ကြီးတွေကို level 2တွေက final မှာဘယ်လိုတွေများဆိုကြမလဲစိတ်ဝင်စားဖို့ကောင်းပါလေနော်သူတို့အားတက်ကြတဲ့ဓာတ်တွေဖြစ်နေတာ